ဆရာဝင် live နဲ့ဒီအနုပညာ live ကိုရွေးချယ်ရမယ်အချိန်တခုဆိုတာတကယ်ကိုဖြတ်သန်းခဲ့ရတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကိုမိဘတွေကကိုပိုင် decision ပဲထရစ်ဆက်စိတ်ကြိုက်ပဲရွေးချယ်ခွင့်ပေးတယ်အဲညီမရေးထားတဲ့ state တခုမှဆိုလို့ရှိရင်တို့ကဘယ်အရာမှမလိုချင်ပါဘူးတို့ကငြိမ်းအေးချမ်းသာခြင်းနဲ့အရာကိုပဲလိုချင်ပါတယ်ဆိုတဲ့စကားတခုမှဘာမှလုံခြုံမှုမရှိပဲနေထိုင်နေရတာတော့ပင်ပန်းဆင်းရတာမရှိဘူးဒါကြောင့်မလို့တို့ကဒါကိုအလိုလားဆုံးဖြစ်နေတာဘာဘေးနာမှာဘယ်သူတွေအဓိကခွန်အားဖြစ်ပေးခဲ့တာလဲနောက်ပြီးတော့ဒီလိုစိတ်တွေရရှိနိုင်အောင်လို့ညီမဘယ်လိုနေထိုင်ခဲ့တာပါလဲပြဿနာရဲ့ယုံကြည်ချက်ပေါ့လေနော်လူတိုင်းမှာတော့အဲ့ pride စိတ်လေးတွေကရှိတတ်ကြတယ်အဲ့မှာမမဟိုအတ္တနဲ့ပရပေါ့နော်အတ္တလေးနဲ့ရှင်လာတဲ့အခါမှာတချို့တွေကကျတော့ထုံမတုံးဖြစ်လိုက်ဘူးတချို့တွေကကျတော့လေဟိုကိုယ့်အနေကို struggle လုပ်ရင်းနဲ့ pride ကိုကောင်းကောင်းလေးဘောမပေါ်လိုက်ဘူးအဲ့လိုပေါ့ဒါပေမဲ့ pride ဆိုတာကိုစံဝဲသိလားစိတ်ကလေးတစ်ခုကလည်း pride ပဲဟို trisa ရဲ့ခံယူချက်ပေါ့နော်စိတ်ကလေးထားလိုက်တာလည်း pride ပဲဥပမာတဲရောက်စိတ်မကောင်းဖြစ်နေတဲ့အချိန်မှာစိတ်မကောင်းမဖြစ်နဲ့လို့ပြောလိုက်တာလည်းဒါလည်း pride ပါပဲသူစိတ်ချမ်းသာဖို့အတွက်သူပြဿနာလေးတွေဖြေလဲအောင်ရှင်းပေးလိုက်နိုင်တာလည်း pride ပဲငွေချေးလောက်အားပဲဖြစ်ဖြစ်လူလောက်အားပဲဖြစ်ဖြစ်ဘာမှဆိုပေးလိုက်နိုင်တာဒါ pride လို့ပဲထင်တာတော့လူတွေအားလုံးကဟိုပါလာပြီးသားလို့ထင်တယ်အော်ဖြစ်စားလဲဟိုဘုရားကပေးအမွေရမွေးကြတာပါလာပေါ့အဲ့ဒီမှာမှကိုလုံနိုင်တယ်ဆိုတာကို့ဘေးနာက support လုပ်ပေးတဲ့သူတွေပေါ့ဥမာမမေဆိုလို့ရှိရင်ဥမာမာတခုခုတင်းနေရဒုက္ခရောက်ပြီဆိုရင်ပါမယ်အလုပ်တွေဖြတ်မယ်ဆိုရင်အဲ့လိုအလုပ်တွေဖြတ်လို့ရှိရင်လည်းကို့ဘေးနာကို့လုပ်ဖို့ခိုင်မတ်တွေဆိုလို့ရှိရင်လည်းဟိုကို့ဓာတ်လေးပေးကြတယ်ဟိုဖွေးမိယူကြဘူးပေါ့နော်ပြီးရင်ကိုယ့်ရဲ့မိဘတွေဆိုလို့ရှိရင်လည်းခရူးဆိုင်အိမ်မှာဖျားရှိကိုဆူတောင်းပေးပြီးအဲ့လိုမျိုးထရဆာကို support လုပ်ပေးကြတယ်ပြီးတော့ကို့ပတ်ဝန်းကျင်ကအပေါင်းတဲ့နေဆိုလည်းဒီလိုပဲပေါ့အခုဆိုလည်းအဲ့လိုပဲဟိုထရဆာ pride အရင်ကတော့ဆစ်ဆောင်စခန်းကိုအရင်သွားခြင်းနေတဲ့အချိန်မှာအဲ့လိုပေါ့သွားကြတော့ဟိုဘက်မှာစိတ်ထားရတဲ့သူတွေအကုန်ရှိသွားတဲ့အချိန်သူ contact တွေအကုန်ရတဲ့အချိန်ကျတော့သူစီစဉ်ပေးပြီးသူလုပ်ပေးတယ်ပေါ့နော်အဲ့လိုပေါ့ဘင်းနာပတ်ဝန်းကျင်ကလည်းထရစာအတွက်အကောင်းဆုံးသော blessing ပါပဲဗောနော်ဘုရားသခင်ကောင်းကြီးပါပဲထရစာလည်းအမြဲတမ်းကိုယ်စံသိတာအဲ့လိုမေတ္တာတရားနဲ့နှွေးထွေးတဲ့အတိုင်းဝိုင်းတစ်ခုကထရစာအမှန်မောဆုံးအရာပဲအဲ့တော့လောလောဆယ်မှာကိုအဲ့ဒါလေးတွေပိုင်ဆိုင်ထားရတဲ့အတွက်ဘုရားသခင်ကိုလည်းကျေးဇူးတင်တယ်အဲသူတို့တွေအားလုံးလည်းထရစာကျေးဇူးတင်တယ်ဗောနော်ပြီးတော့ထရစာရဲ့ကိုယ်ပိုင် concept ကို we love we care we share so ချုံထွက်နေတဲ့အရာတွေကိုတိတ်သဘောမကျဘူး꽈ဟနေအရာတွေပေါ့ဗျအရန်ဆင်းရဲ့ဆောင်းနိုင်ငံလို့ပေါ့နော်အရန်ဆင်းရဲ့အရန်ချမ်းသာတဲ့သူ middle class တွေအရန်နေ sharing လုပ်လိုက်ကြပါလားမေတ္တာတရားလေးနဲ့ဝေငှလိုက်ကြလို့ရှင်အားလုံးအဆင်ပြေသွားမယ်အဲ့ဒီမှာမှတို့တိုင်းသူပြီးသားလေအခုနိုင်ငံရေးအပြောင်းလဲလေးတစ်ခုမှဖြစ်စေချင်တာဗာလဲဆိုအဲ့လို sharing လုပ်တိုင်းလက်ခံကြတဲ့သူတွေပေါ့လက်ခံကြတဲ့သူတွေအားလုံးကလည်းကိုယ့်ရဲ့အရေးအသွေးတွေတက်လာအောင်လုပ်ရမယ်လို့ထင်စားမြင်နေပေါ့နော်စိတ်ဓာတ်အရေးအသွေးတွေ capacity building တွေ responsibility ယူနိုင်မှုအားတွေအဲ့ဒါတွေအားလုံးနဲ့လက်ခံတတ်ဖို့လည်းလိုတယ်အဲ့တော့အချိန်ဆက်မိနေမှရမှာဘယ်ရမှာစို့ပေးတဲ့သူကပေးယူတဲ့သူတွေကလည်းထိန်းတိုင်းချေပြီးယူနေလို့လည်းမစင်မပြေသေးဘူးဒီယူပြီးွားတဲ့အခါမှာကိုကဘယ်လိုနေရာတွေမှာအသုံးချမယ်ငါတို့ရဲ့ဘဝတွေလှပလာအောင်ငါတို့တွေကလည်းကိုခွန်ကိုအားနဲ့ဘယ်လိုကြိုးစားလိုက်ကြမယ်ဆိုတဲ့အရာတွေနောက်ကနေကတ်လိုက်လာဖို့အရေးကြီးတယ်ပေါ့အခုနိုင်ငံရေးပြောင်းလဲမှာဆိုအမေဆိုအားကိုးကြရအောင်မိထိုင်တော့တိုင်းပြည်ကပြောင်းလဲမယ်လုံးဝမက်ဂျစ်ရှင်ကမက်ဂျစ်စတစ်လေးနဲ့တင်းဆိုပြီးတော့ပြောင်းလဲသွားမှာမဟုတ်ဘူးတစောတိုင်းသူပြီးသားတွေအားလုံးလူညီမှရမှာပစက်ပြောနေညီနေရမှာမဟုတ်ဘူးလောက်အားနေနဲ့ညီနေမှရမှာတစောတိုင်းပြည်ပြောင်းလဲသွားဖို့ဆိုတာဟာနောက်လိုက်ကောင်းနေဖြစ်ဖို့အရင်ရေးကြည့်တယ်နောက်လိုက်ကောင်းနေဖြစ်ဖို့ဆိုတာတစောကထိုင်နေရင်းနဲ့ငါတို့ကနောက်လိုက်ကောင်းငါတို့ကထောက်ခံတယ်ငါတို့ကချစ်တယ်အဲ့ဒါနဲ့ပြီးမနေဘူးလို့သူသားမြင်တယ်ပေါ့နော်ငါတို့တိုင်းပြည်အတွက်အသုံးပြုနိုင်အောင်ငါတို့ဘယ်လိုပေးဆက်ရမလဲ generation တို့သားတို့ generation တစ်ခုလုံးကြီးကပေးဆက်တဲ့ဘက်ကိုဦးစားပေးသွားရတော့မှာတိုင်းပြည်ကောင်းစားရင်ငါတို့ရယူဖို့အတွက်ကိုစဉ်းစားပြီးသွားရတော့မယ်အနေထားမဟုတ်ဘူးလို့သူသားမြင်တယ်ကိုမျက်လုံးနှလုံးပိတ်ပြီးသေသွားခိုင်းတဲ့ချာအာငါသားသမီးငါရဲ့မြင့်မြင့်တွေတိုင်းပြည်ကောင်းကောင်းလေးမှာရှင်သန်ရတော့မှာလားဆိုတဲ့အသိစိတ်ကလေးနဲ့အသက်ထွက်ဖို့ဆိုတာသူသားတို့ generation တစ်ခါလုံးကြီးကပေးစားတဲ့ဘက်ကိုသွားရအောင်ပါ capacity building နေတိဆောက်ကြရအောင်မယ်
ငါတို့အတုံးချခံနေဖြစ်ဖို့အတွက်စူးစမ်းရအောင်ပါဘောနော်ငါတို့ဘယ်နေရာမှာဥမာ tracer solution နဲ့အနုပညာသမားတယောက်အနေနဲ့ချော်ချားမှုဘက်ကိုဦးစားမပေးဘဲနဲ့ tracer အလုပ်တွေအရန်လျှော့ပြီးအလုပ်တွေနဲ့ bright eye နဲ့သွားတယ် tracer landing ဘက်ကိုဦးစားပေးပြီးကိုယ့်ရဲ့ capacity ကိုအတုံးချခွင့်ရှိအောင်ကိုစူးစမ်းပြီးဖြည့်တင်းတိစောက်တယ်အခုဆောင်ဆိုလဲဒီလိုပဲပေါ့အဲဒီ talk show လေးကနေပြီးတော့ပြီးသူအတွက်ဘယ်လိုမျိုး message ပေးနိုင်လဲသူမျိုးတွေကိုဘယ်လိုမေးလိုက်မလဲဘယ်လိုမေးခွန်း approach လေးနဲ့မေးလိုက်ရင်ဖြစ်ဒီတိုင်းမိအတွက်ဒီတိုင်းသူပြီးသားလေးအတွက် knowledge ရစေတဲ့ဟာမျိုးလေးဖြစ်သွားမယ်ဒီလိုပေါ့အဲ့တော့ကိုတနိုင်တန်ပိုင်ပေါ့ဈေးရောက်တဲ့သူတွေကလည်းဒီလိုပဲပေါ့ငါတို့ဟာရိုးသားစွာနဲ့ profit နည်းနည်းနဲ့ရေရှည်မှာခံတဲ့ဟိုစားသုံးသူအတွက် customer အတွက်အဆင်ပြေစေတဲ့ဟာမျိုးဟုတ်တော့ပေါ့ concept လေးတွေအားလုံးပြောင်းသွားပြီးအချိန်ဆက်မိနေမှတိုင်းမိတိုးတက်လာပါအမေတယောက်တည်းဟိုပဲစုပုံအားကိုးပြီးတော့ဖြစ်မလာဘူးပေါ့နော်အားလုံးကပြောကြတာပေါ့စောင့်ကြည့်မယ်ဘယ်လိုလုပ်မလဲစောင့်ကြည့်မယ်ဆိုတော့အဲ့လိုပြောရတဲ့သူတွေကိုပြောထွက်တဲ့သူတွေကိုအားအောလို့မဆုံးစောင့်ကြည့်မဲ့အစားကိုကိုတိုင်းတတိပုတ်ကလာတိုးတက်အောင်လေလှုပ်လိုက်တာအကောင်းဆုံးမဲ့လို့တော့ထရဇာမြင်တယ်အဲ့ဒါအကောင်းဆုံးကူညီရလဲရောက်တယ်ကိုကူညီရရောက်တာဘယ်သူမှကူညီနေရမှာမဟုတ်လူတွေအားလုံးကဟိုမှာထရဇာလို့ဆိုရင်ဟိုမှာဒီ election တော့ဆိုရင် election အတွက် NLD အတွက်ကူညီတာဘာတွေကူညီခဲ့တာအတွက်အရန်ကျေးဇူးတင်တယ် no ကူညီရမဟုတ်ဘူးကိုတိုင်းမီကိုနေတဲ့နေရဲ့အရာအထွတ်အကောင်းဆုံးသောအပြောင်းလဲအထွတ်ကိုပါဝင်တာ helping လုပ်တာမဟုတ်ဘူး support လုပ်တာမဟုတ်ဘူး support လုပ်စရာမလိုဘူးအထက်ကကိုရဲ့အခန်းခဏကိုကိုစွန်းစွန်းတမန်ပါဝင်တာကိုတာဝန်ကြီးတာအဲဒီသဘောတရားလေးတွေကိုအားလုံးရဲ့ concept လေးတွေဖြစ်ရင်တော့စောတိုင်းမီအရန်ကိုကောင်းထောင်လာပါဘောနော်ဟုတ်ကဲ့ပါမေးစရာမေးခွန်းတွေထပ်ထပ်ပြီးတော့ထွက်လာတာပါအာ2015ရဲ့ကိုတို့ဒီ election အကန့်ကန်နာမှာဆိုလို့ရှိရင်လေအာညီမလေးချစ်သူဝင်တဲ့အတူခင်မိုးဖြစ်သူကိုလင်းလင်းကလည်းဆွဆွတမန်ကိုဆောင်ရွက်ခဲ့တာပါဒီလိုဆွဆွတမန်ဆောင်ရွက်ခဲ့တဲ့အခါမှာလည်းအတိုက်ခိုက်တွေဝေဖန်ခံမှုတွေလည်းအများကြီးကြုံတွေ့ခဲ့ရပါတယ်အာယုံကြည်ချက်တွေဘယ်လိုခံယူချက်တွေနဲ့လှုပ်ဆောင်ခဲ့တယ်လဲဆိုတော့ဂုဏအဖြေကတော့အခုညီမဖြေခဲ့တဲ့အဖြေကိုကြည့်မယ်ဆိုလို့ရှိရင်တော့ဟိုအများကြီးရလိုက်ပါခင်ဗျာအဲ့တော့ဒီနိုင်ငံရေးအပြောင်းလဲအခုအပြောင်းကာလမှာညီမတို့ရတိခဲ့တဲ့အပိုင်းနဲ့ပတ်သက်ပြီးတော့ခန်းစားတွေ့ကြုံခဲ့ရတဲ့အပိုင်းနဲ့ပတ်သက်ပြီးတော့သိချင်ပါခင်ဗျာ election မှာပါဝင်နေအမေစုကိုယုံကြည်ပြီးတော့ထောက်ခံနေဆိုတာပြီးတော့အမေနာမှာကျွန်တော်တို့ပထမအောင်ဆိုလှုပ်ခွင့်ရတဲ့အနေအထားလေးတစ်ခုတော့ကျေးဇူးတင်ရမယ်ဘာဖြစ်လို့လဲဆိုတော့မောင်ရဲ့တတိပုဂ္ဂလအမြင်ဒါပေမဲ့ပြီးသူအားလုံးလည်းမြင်ကြပါတယ်နော်အမေစုကတဘောအလုံးဆက်ဆက်သမျှအရေးကြီးပေါ့နော်သူနဲ့သူရဲ့အတ္တနဲ့ရှင်၍ဆက်ဆက်သမျှအရေးတွေအားလုံးကိုအကုန်လုံးခေါဝါချထားပြီးတော့သူစဉ်းစားဒီတိုင်းမျိုးအတွက်ဒီနိုင်ငံမှာနေထိုင်တဲ့ပြည်သူတွေအတွက်စဉ်းစားပြီးတဘွားလုံးကိုပေးဆက်ထားကြတဲ့ပေးဆက်ထားတဲ့ဟိုသူတော်ကောင်းကြီးပေါ့နော်အဲ့တော့ထရီတာရောကိုလင်းရောရဲ့အမင်းကတော့သူတော်ကောင်းကိုပါရမီဖြည့်ခွင့်ရတဲ့အချိန်မှာသူစားလို့ပါရမီဖြည့်နိုင်တယ်လို့ဖြည့်ကြတယ်ဒီသဘောပဲနောက်တစ်ခုကကျတော့အမေရဲ့ပေးဆက်မှုလေးဆုံးလမှုရဲ့အနေနာခံမှုရနေရှင်ရွှေစားလို့လောက်တာလေးတည်းကဟိုအမုံအမွားလေးဘာမှမဟုတ်တာအာဟိုမှာ election ခရီးသွားလို့ရှင်ကိုစိတ်ပူတိုင်းဟိုကိုစိတ်တွေခရောက်ခရဖြစ်ပြီးစိတ်ပူတိုင်းခုပြန်တွေ့ရအင်းဒါတွေကဘာမှမဟုတ်ဘူးအချိန်တန်ပြီးသွားမယ်ကောင်းတာလုပ်နေတယ်ကောင်းတာပဲဖြစ်လာမယ်အရာအားလုံးဒီလိုစိတ်နေပဲရက်တိခဲ့တာပေါ့အကိုဆိုလည်းဒီလိုပဲပေါ့ရှင်အထိလုတ်ခဲ့တဲ့ election ပြီးွားတဲ့ကာလမှာလဲအဲဒီဆက်ပြီးတော့သူလှုပ်အားပေးခွင့်ချုပ်တဲ့အခါမှာအဲသူဆက်ပြီးတော့လှုပ်တယ်ပေါ့အဲ့ဒါကိုလဲ tracer အနေနဲ့ဟိုတိတိပြူပြူပါပဲတခြင်းနေလဲအမြဲဆိုလို့ရတယ်လေနော်တခြင်းနေလဲအမြဲရေးလို့ရပါတယ်ဒီလိုအချိန်တိုင်းမိအတွက်အရေးကြီးတဲ့အချိန်ကာလလေးတစ်ခုမှာဟိုလိုအပ်နေတဲ့အရာလေးကိုကုလိုက်နိုင်တယ်ဖြည့်လိုက်နိုင်တယ်ဆိုတဲ့အရာလေးကဟိုအကုန်လုံးအတွက် positive ပဲထွက်တယ်လို့ထွက်တာမြင်နေအဲ့အတွက်စိတ်ထဲမှာကျေနပ်တယ်ကြည်ကြည်နဲ့နဲ့ကြီးကိုကျေနပ်ပါတယ်သူများရဲ့ဆိုအရန်စားဟာလေးအာအိမ်တော်သားနည်းနည်းရှိပြီအခုဆိုနည်းနည်းရှိတာပါဘောနော်အိမ်တော်သားနည်းနည်းရှိပြီပြောပါအောင်အိမ်တော်ဒေ life နဲ့ဘယ်နဲ့နေရလဲဆိုတာအနာမအမြင်မနေရခရီးထွက်နေရအဲ့ဒါမို့တခါတရေစားရင်ဟို August ကနေစားရဲဆိုတော်ကြာသွားပြီပေါ့နော်အဲအချိန်ကလည်းအချိန်ကာလတော့ကြာသွားပြီအကိုကလည်းကို့အရေးမိသားစုအရေးကိုခဏလေးဒါပေမဲ့အကိုကတော်ရှာတယ်ဟိုပေါ့အရေးကြီးတဲ့အခန်းကဏ္ဍလေးတွေအရေးကြီးတဲ့နေလေးတွေဆိုသူမပြတ်မကွက်ဟိုတာဝန်ရှိတယ်ပေါ့လေနော်ဟုတ်ကဲ့ပါ